ီးခဲ့တဲ့ဧပြီလ20ရက်နေ့ညနေပိုင်းကစစ်တွေမြို့နယ်ကန်းကောကျွန်းမှာစစ်ပီးရှောင်ပေါ်ထွက်ပြေးလာကြတဲ့ရခိုင်လူမျိုး200လောက်ဟာစစ်ကောင်စီတပ်ရဲ့တနက်နဲ့ပြစ်ခတ်ဟန်တာတာကိုခံခဲ့ကြရပါတယ်တနက်တန်ကြောင့်စပီးရှောင်လူအုပ်စုဟာညအမောင်ထင်းမှာပြင်းမိပြေးရာပြေးကြရင်စစ်ကောင်စီတပ်ကထောင်ထားတဲ့မြေမြုံမိုင်းတွေကိုတန်းနေမိပြီးပောက်ကွဲရာကနေလူလေးဦးသေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့ပါတယ်။မိုင်းပောက်ကွဲလို့ခြေထောက်ပြက်သွားသူတွေရှိတယ်လို့ပြင်းမိပြေးရာပြေးရင်စစ်ကောင်စီတပ်ရဲ့ဖမ်းဆီးခြင်းကိုခံခဲ့ရသူတွေလည်းရှိပြီးတချို့ကတော့ကံကောင်းစွာနဲ့လွတ်မြောက်သွားခဲ့ပါတယ်။ဒီအဖြစ်အပျက်ဟာပိတ်မိနေတဲ့ပြည်သူတွေမြို့ပေါ်ကနေလွတ်မြောက်ဖို့အရေးစွန့်ထွက်ပြေးကြရင်မိုင်းအန်ဒီရဲနဲ့ကြုံရတာဖြစ်ပြီးဧပြီလ20ရက်နေ့ကတော့ကြောက်ဖြူနဲ့မင်းပြမှာမိုင်းပေါက်ကွဲလို့ရွာသားတစ်ယောက်သေဆုံးပြီးတစ်ယောက်ကခြေထောက်ပြတ်ထွက်သွားခဲ့ပါတယ်။မနေ့ကဧပြီလ22ရက်နေ့ကလည်းကြောက်ဖြူမြို့နယ်ပရိုင်စစ်ကေကျေးရွာကဦးတင်ဝင်းအသက်44နှစ်နဲ့တရွာထဲနေထိုင်တဲ့ကိုမောင်ဝင်းမြင့်အသက်22နှစ်တို့ဟာတောင်ရကိုဟင်းခူးသွားတဲ့အချိန်မြေမြုံမိုင်းနေမိပြီးတော့အမျိုးသားအင်ကာနဲ့ပေါင်ကြားတွေအပြင်ခန္ဓာကိုယ်အနက်မှာမိုင်းစထိမှန်ပြီးတန်ရအပြင်းထန်ရရှိသွားခဲ့တယ်လို့မိသားစုဝင်တဦးကပြောပါရယ်။ရွာနားကတောင်ဖက်မှာခင်းပြီးသွားခုကြတာအဲ့ဒီနောက်ကတစ်ခေါက်ပွင်လေးသွားကောက်နေကြတဲ့အချိန်မှာအဲ့ဒီအပင်အောင်နာမှာထောင်ထားတဲ့မိုင်းကိုနေမိတာပါ။အခုကနော်ချောင်းရင်ဟင်းခူးရင်မိုင်းနေမိကြတဲ့သူတွေတဖြည်းဖြည်းများလာတယ်ပေါ့နော်။ဒီအလုပ်ကိုမလုပ်စားရင်လေထမင်းစားရမှာမဟုတ်တော့ဘူး။အခုအပြင်တွေကိုထွက်ပြီးအလုပ်လုပ်နေကြတဲ့တွေယောက်ျားသားတွေပဲမိုင်းနင်းတာတွေရှိလာတယ်။အခုလေဆေးကုဖို့အကူအညီတွေလိုအပ်နေပါတယ်။မိုင်းနင်းမိသူတယောက်ရဲ့မိသားစုဝင်အတန်ကိုနရင်းစရာသတင်းဌာနကအတန်အစားထိုးဖျက်ပြပေးခဲ့တာဖြစ်ပါတယ်။ကြောက်ဖြူမြို့နယ်ဂုံးချွင်တိုင်းနယ်နှံဖေးတော်ရွာကဥလူဖြူဟာလည်းညောင်တိန်အောင်နာကလေတော်ကိုသွားစဉ်မိုင်းနင်းမိပြီးဘေးဖက်ခြေထောက်ပြတ်ထွက်သွားခဲ့ပါတယ်။မင်းပြမှာတော့ထင်းသွားရှာတဲ့စင်ကြီးပြင်ရွာကဦးအောင်သိန်းလိုင်ဟာကျင်းတော်အနီးနားမှာမှိုင်းနေမိပြီးသေဆုံးသွားခဲ့ပါတယ်။ရခိုင်မှာစစ်ကောင်စီတပ်နဲ့အာရခတပ်တော်တို့ပြီးခဲ့တဲ့နှစ်နိုဝင်ဘာလကစတင်ပြီးတိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီတပ်ဟာမြေမြုံမိုင်းတွေကိုလူနေကြီးရွာအနီးတဝိုက်အထိထောင်ထားခဲ့လို့ရွာသူရွာသားတွေဟာမကြာခဏမှိုင်းနေမိနေပြီးခြေထောက်ပြက်ထွက်တန်းရာရရှိရာမျိုးတွေရှိနေတာဖြစ်ပါတယ်။ဒါအပြင်မိုင်းအန်ဒီရဲ့ကြောင့်ဒေသခံပြည်သူတွေဟာလောက်ကန်စားတော့လို့မရတော့ပဲစားဝတ်နေရေးအခက်အခဲတွေနဲ့ရင်ဆိုင်ကြုံတွေ့နေကြရပါတယ်။ရခိုင်ပြည်နယ်မှာမက်လာအတွင်မြေမြုံမိုင်းနေမိလို့ခြေထောက်ပြတ်ထွက်သွားသူ12ဦးအထိရှိပြီးဒဏ်ရာရရှိသူ2ဦးရှိခဲ့တယ်လို့သိရပါတယ်။